game ကစားပြီးနောက်ထပ်ဝင်ကိုရှာလို့ရတဲ့ application တစ်ခုနဲ့ပြန်လည်မိတ်ဆက်ပြီးတော့မှာဖြစ်ပါတယ်။ဒီနေ့ကျွန်တော်မိတ်ဆက်ပေးမယ့် application ဟာဆိုရင်လည်းငွေထုတ်တဲ့ဘိုင်းမှာဆိုရင်တော့ Payeer binance နဲ့ True Money ကြိုက်တဲ့ဟာနဲ့ကိုထုတ်လို့ရတဲ့ application တစ်ခုပဲဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုရင်လည်းပါကြည့်ရှုပေးဖို့မိတိုက်ခံချင်ပါတယ်။အစီအစဉ်မစတဲ့ခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe နေပြီးအားပေးခဲ့ကြပါဦး။ကိုယ့်ရဲ့မိတ်ဆွေထပ်မံပြီးတော့တည်ရှိသွားအောင်လည်း like and share ပြီးကူညီပေးခဲ့ကြပါအောင်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။ဒါဆိုရင်အခုစဉ်လေးကိုကျွန်တော်စလိုက်မယ်နော်။ပထမဦးဆုံးအနေနဲ့ကျွန်တော်တို့အဲ့ဒီ game ကိုကစားနိုင်ဖို့အတွက်ဆိုရင်အခုမိတ်ဆွေတို့ကြည့်နေတဲ့ video file ရဲ့ဒီကောင်းစဉ်အောက်ကဒီ channel name အောက်က comment ဆိုတဲ့နေရာကိုခြေထောက်နှိပ်လိုက်ပါပြီးရင်တော့ဒီမှာ game 1000 link ဆိုပြီးတော့ဒီလိုအပြာရောင်လေးပေးထားမှာပေါ့နော်အဲ့မှာဒီကျွန်တော်ပေးထားတဲ့ဒီအပြာရောင်လေးကိုတစ်ချက်လောက်နှိပ်လိုက်မယ်ဆိုရင်တော့ဒီ video file ဘေးမှာပေါ်လာတဲ့ပုံလေးထဲမှာပေါ့နော်အဲ့ဒီပုံစံမျိုးပေါ်လာမှာနော်အဲ့လိုမျိုးပေါ်လာပြီဆိုရင်အောက်ဆုံးကအကွက်လေးကိုတစ်ချက်လောက်နှိပ်လိုက်မယ်ဆိုရင်သူကမိတ်ဆွေတို့ကို Play Store ထဲခေါ်ဆောင်သွားမှာဖြစ်ပါတယ်Play Store ထဲခေါ်သွားပြီဆိုလို့ရှိရင်တော့အဲ့ဒီ application ကိုတောင်းလိုက်ရုံပေါ့နော်တောင်းပြီးတော့လို့ဒီလိုမျိုးကိုယ့်ရဲ့ဖုန်း screen ပေါ်မှာရောက်လာပြီဆိုရင်တော့ဒီ application လေးကိုတစ်ချက်လောက်ဝင်လိုက်ပါပြီးတော့ဒီလိုမျိုးပေါ်လာမယ်ဆိုရင်တော့ဒီအစိမ်းရောင်ကွက်နဲ့ agree and continue ကိုနှိပ်ပေးလိုက်ပါပြီးတော့ပြီဆိုရင်တော့ခဏလေးဆက်ဆောင်ပေးလိုက်ပါဒါဆိုရင်တော့ဒီလိုမျိုးကြော်ညာပေါ်လာရင်တော့အပေါ်ဆုံးကဟာလေးကိုတစ်ချက်လောက်နှိပ်လိုက်ဒါဆိုရင်ဒီလိုမျိုးပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီဟိုအပေါ်ဆုံးတောက်မှာရှိတဲ့ဒီလူကောင်းပုံစံကိုတစ်ချက်လောက်နှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ကအခုဆိုရင်ကျွန်တော်တို့ account ဖွင့်ရအောင်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာsign in now ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးလိုက်ပါပြီးတော့ဒီလိုမျိုးပေါ်လာမယ်ဒီလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ကဒီ sign in now ဆိုတဲ့ဟာကိုတစ်ချက်လောက်ထပ်ပြီးတော့နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ Gmail တစ်ခုကြာလာမှာဖြစ်ပါတယ်အဲ့မှာကိုကြိုက်တဲ့တစ်ခုနဲ့ချိန်ပေးလိုက်ပါပြီးရင်တော့ဒီလိုမျိုးလေးပေါ်လာပြီဆိုရင်တော့ဒါကျွန်တော်တို့ account ဖွင့်တာအောင်မြင်တော့ပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ account ဖွင့်လို့ပြီးတော့ပြီဆိုရင်တော့ဒီမှာဒီထဲမှာရှိတဲ့ game လေးတွေကတော့3-4မျိုးလောက်ရှိတာပေါ့နော်ပထမဆုံးဟိုအပေါ်ဆုံးမှာပါလဲဆိုလို့ရှိရင်ဒီမှာ check in ပေါ့နော် daily check in တဘောနဲ့ကျွန်တော်တို့ကနေ့စဉ်တရက်ကိုတစ်ကြိမ်ဝင်ယူရမယ့်နေရာပေါ့နော်coin 30ရမှာပါဒီကောင်ကိုကျွန်တော်တို့ကဘာလုပ်မှလဲဆိုရင်ဒီဟာလေးကိုနှိပ်ပြီးတော့ဒါကြော်ညာလေးတစ်ပုတ်ကျွန်တော်တို့ကြည့်ပေးရမှာပေါ့နော်ว่าจะหาเงิน500 บาทได้ยังไงဒီလိုမျိုးပြီးပြီဆိုရင်တော့အပေါ်ကကြက်ချေခတ်ကိုနှိပ်ပေးလိုက်ဒါဆိုရင်တော့ okay ကိုထပ်ပြီးနှိပ်ပေးလိုက်ပါ okay ကိုနှိပ်ပေးလိုက်ဒီမှာဒါဆိုရင်ကျွန်တော် coin 30ရရှိတော့ပြီပေါ့နော်ဒီမှာနောက်ထပ်24နာရီပါကျွန်တော်ပြန်နေပြီးတော့ဒါကျွန်တော်တို့ဝင်ယူရမှာပေါ့နော်ဒီကောင်ကြတော့ကျွန်တော်တို့အယုတ်လေးတွေပေါင်းပေးရတဲ့ game လေးပါဒီကောင်နှိပ်ပြီးတော့ကစားလို့ရပါတယ်ဟုတ်ပြီဒီကောင်ကြတော့လဲဒါလည်း game တစ်ခုပါပဲဒီကောင်ကိုနှိပ်ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ဒီခွက်ကလေးနဲ့ရေကိုလိုက်ပြီးခံရမှာပေါ့နော်အဲ့ကနေလဲ point ရနိုင်ပေါ့နော်နောက်တစ်ခုကြတော့ပေါက်ဒီထဲမှာကြတော့ကြော်ညာလေးတွေကြည့်ပြီးတော့ coin လေးတွေရမှာပေါ့နော်နောက်တစ်ခုကကြတော့ spin လေးတွေလှည့်ပြီးတော့coin လေးတွေရလာတဲ့နေရာပေါ့နော်ဒါကြတော့ဒီထိတ်ဆုံးရောက်ရှိနေတဲ့လူတွေရဲ့ဇယင်းကိုဒီမှာကြည့်လို့ရပါတယ်နောက်ထပ်တစ်ခုဒီအောက်ကဟာကြတော့ invite ဆိုတဲ့ဟာကြတော့ဒီနေရာ share now ကိုနှိပ်လိုက်မယ်ဆိုရင်တော့ဒါ invite friend ခေါ်လှုပ်တာပေါ့နော်ဒီနေရာမှာကျွန်တော်တို့ဒီ invite friend ကိုလှုပ်ဖို့အတွက်ပေါ့နော် invite ခေါ်နိုင်ဖို့အတွက်ဆိုရင်ကျွန်တော်ဒီမှာ share now ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာပေါ့နော်စစချင်းကျွန်တော်ဘာလုပ်ရမှာလဲဆိုရင်ဒီကောင်ကိုနှိပ်ပြီးတော့ဒီ spin ကိုကျွန်တော်တို့6ကြိမ်အနည်းဆုံးလှည့်ပြရမှာပေါ့နော်6ကြိမ်ပြီးတော့မှဒါလင်းကျွန်တော်ဒီ copy link ယူပြီးတော့ဒါကိုယ့်ရဲ့မိတ်ဆွေတွေပြန်ပြီးတော့မျှဝေပေးလို့ရမှာပေါ့နော်ဒါဆိုရင်ကျွန်တော်မိတ်ဆွေတို့ဒီနေရာမှာတစ်ချက်တော့နှိပ်ပြပါမယ်ဒီခိုးနှောင်းကိုနှိပ်ပြီးတော့ကျွန်တော်ဒီ spin ကို6ကြိမ်ပေါ့ကျွန်တော်လှည့်ပြပါမယ်နော်ဒီလိုမျိုးပေါ့နော်ဒီမှာကျွန်တော်တို့6ကြိမ်လှည့်ရမှာပါအဲ့ဒီ6ကြိမ်ထဲမှာဆိုရင်ဒီမှာကြော်ညာလေးတစ်ပုတ်ကြည့်ပြီးတစ်ကြိမ်လှည့်မယ်ကြော်ညာတစ်ပုတ်ကြည့်မယ်ပြီးရင်တစ်ကြိမ်လှည့်မယ်အဲ့လိုမျိုးတွေနဲ့တွားရတာပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်မကြည့်ပြတော့နော်ဘာလို့လဲဆိုတော့ဒီ video file ဒီကြော်ညာလေးကြည့်ရတယ်ဆိုတော့video file နည်းနည်းရှည်တော့မှာဆိုလို့ပေါ့နော်မိတ်ဆွေတို့ဒီမှာဒီကောင်ကိုနှိပ်ပြီးတော့ကြော်ညာလေးတစ်ပုတ်ကြည့်ပါပြီးရင်ဒါလေးတစ်ကြိမ်လဲမယ်ပြီးရင်ကိုကြတဲ့အကွက်ကိုခွန်ရအောင်ပေါ့နော်ရရင်ဒီအပေါ်မှာလာပေါင်းမှာပေါ့နော်နောက်ထပ်တစ်ကြိမ်ကျွန်တော်တို့စက္ကန့်လေးနည်းနည်းလေးစောင့်ရတာပေါ့နော်စက္ကန့်6စက္ကန့်လောက်မဒီစောင့်ရတယ်ပြီးရင်နောက်ထပ်ကြော်ညာလေးတစ်ပုတ်ကြည့်မယ်ထပ်ပြီးတော့တစ်ကြိမ်ထပ်လှည့်တာပေါ့နော်အဲ့လိုမျိုးနဲ့တွားလို့ရတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ကြက်ချီခါနဲ့ထွက်လိုက်ပါမယ်အောက်ကဟာကြတော့ဒါကြတော့ ATF ပဲတော့ဘာမှမဟုတ်ပါဘူးเนาะဟုတ်ပါပြီဒီမှာသူရဲ့ game မျက်နှာပြင်ကိုတော့ရိုးရှင်းတယ်လို့ပြောလို့ရမှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီ game လေးကိုတစ်ချက်လောက်မိတ်ဆွေတို့ကိုကျွန်တော်ကစားပြပါမယ်ဒီ play now ကိုနှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီဟောပေါ့နော်ဒီပတ်စံထိုးတဲ့ဘိုင်းကိုကျွန်တော်ဆက်ပြီးပြောပါမယ်ဒီမှာပေါ့နော်ကျွန်တော်တို့ဘယ်လိုလုပ်ရမှာလဲဆိုလို့ရှိရင်ဒီအောက်မှာဒီမှာသူပြထားတဲ့ဟာပေါ့နော်ဒါလေးကိုကျွန်တော်တစ်ချက်နှိပ်ထားလိုက်ပေါ့နော်ဒီလိုမျိုးနှိပ်လိုက်မယ်ဆိုရင်ဒီလိုမျိုးပေါက်ကလေးကျလာမယ်ကျလာပြီဆိုရင်ဒီပေါက်လေးကိုတစ်ချက်လောက်ထောက်လိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာဖားရုပ်တစ်ခုရလာပြီပေါ့နော်ပြီးရင်ဒီအောက်ကဟာကိုထပ်နှိပ်ပေးလိုက်ပါဒီမှာထပ်ပြီးတော့အဲ့လိုမျိုးလုပ်ပြီးရင်ကျွန်တော်စကစားတဲ့ချိန်ဒီမှာတူလက်ညိုးလေးနဲ့ကျွန်တော်တို့ကိုပြပေးနေတယ်ပေါ့နော်ဒီကောင်လေးကိုပေါင်းပေးလိုက်ဒါဆိုရင် level တက်သွားပြီပေါ့နော်ဒီမှာcoin 100နဲ့
စိန်တုံးလုံးရတာပေါ့နော်ဒီကောင်လေးကိုနှစ်ဆရချင်တယ်ဆိုရင်ကြော်ညာတစ်ပုတ်ကြည့်ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်ကြော်ညာလေးတစ်ပုတ်တော့ကြည့်လိုက်ပါမယ်နော်ပြီးရင်တော့ကြက်ချီခတ်ကိုနှိပ်ပေးလိုက်ဒီမှာဒါဆိုရင်ကျွန်တော်တို့ဒီမှာ coin နှစ်ဆရောက်တော့ပြီပေါ့နော် okay ကိုနှိပ်ပေးလိုက်ပြီးရင်ထပ်ပြီးတော့ကစားမယ်ဆိုလို့ရှိရင် continue ကိုနှိပ်ပေါ့နော်ဒီမှာအခုထပ်ပြီးတော့ကစားလို့ရပြီပေါ့နော်ဒီမှာကျွန်တော်တို့ level မြင့်ထားတာပေါ့နော်စောနာကဖားနှကောင်ပေါင်းလိုက်တော့ဒီလိုမျိုးဖြစ်သွားတယ်ပြီးရင် coin လေးတွေဒီမှာတွေ့လား coin လေးတွေတက်နေဒီနားလေးမှာရှိတဲ့ coin ကဘာအတွက်လဲဆိုရင်ကျွန်တော်တို့လက်ဆောင်ပုံးလေးတွေဝယ်ဖို့အတွက်ပါနော်ဒီကောင်ကတူရဲ့အကန့်တက်တဲ့တူရှိတာပေါ့နော်ဒီကျွန်တော်တို့ရရှိထားတဲ့ coin တွေရဲ့အရေးအတွက်ကုန်တော့ပြီဆိုရင်ကျွန်တော်တို့နာရီနဲ့စောင့်ရတာမျိုးတို့စက္ကန့်နဲ့စောင့်ရတာမျိုးပေါ့နော်ဒီနေရာမှာတို့အမြဲတမ်းတက်ပေးနေမှာပေါ့နော်ဒီမှာကျွန်တော်တို့ရရှိထားတဲ့ coin ပေါ့နော်ထပ်ပြီးတော့လှုပ်ချင်တယ်ဆိုရင်ဒီမှာဒီအောက်ကဟာကိုနှိပ်လိုက်တွေ့လားဒီမှာပေါ့နော်စက်တိုက်နှိပ်သွားလို့ရတယ်ပြီးရင်ကျွန်တော်ဒီဘုံလေးတွေကိုလက်ညှိုးလေးနဲ့ပြန်ပြီးတော့လှုပ်ပေးလိုက်ဒီမှာပြီးဒီမှာပုံစံတူတိတ်ကောင်းဆိုရင်ပုံစံတူလိုက်ပေါ့နော်အဲဆိုရင်ကျွန်တော်တို့ပေါင်းပေးလိုက်ဒါဆိုရင်ကျွန်တော် level လေးထပ်ပြီးတက်လာတာပေါ့နော်ဟောဒီမှာနော်ဒါဆိုရင်ဒီတစ်ခါတော့ကျွန်တော်ကြော်ညာမကြည့်တော့ပါဘူးเนาะကြက်ချီခတ်ပြီးပဲနှိပ်လိုက်တော့မယ်ဒီမှာအခုဆိုရင် coin အဲ့လောက်ရတော့ပြီပေါ့နော်ဒီလိုမျိုးနဲ့ပဲကျွန်တော်တို့ဆက်ပြီးတော့ကစားသွားလို့ရတာပေါ့နော်ဒါဆိုရင်ကျွန်တော်နောက်ထပ်တစ်ခုထပ်ပြီးပြပေးပါမယ်ကျွန်တော်ဒီ game ကိုကျွန်တော်ကစားပြပါမယ်เนาะဒီ play ကိုတစ်ချက်လောက်နှိပ်ပေးလိုက်ဒီမှာကျွန်တော်တို့ကဘာလုပ်ရမှာလဲဆိုရင်ကျွန်တော်တို့ကြော်ညာလေးကြည့်ပေးရမှာပေါ့နော်ဒီမှာကြော်ညာလေးကြည့်ပြီးတော့ဒီရေလေးကဘယ်လိုလုပ်မှာလဲဆိုတော့အရေကအဆက်ကလေးကျနေမှာပေါ့နော်အဲ့မှာကိုကျွန်တော်တို့ကဒီခွက်ကလေးနဲ့ခံရမှာပေါ့နော်ဒါဆိုရင်ကျွန်တော်အဲ့ဒါလေးကိုလုံနိုင်ဖို့အတွက်ကိုကြော်ညာလေးတစ်ပုတ်ကိုကျွန်တော်အရင်ဆုံးကြည့်လိုက်ပါမယ်วันนี้ผมจะมาแชร์วิธีการทำချက်ချီခန်းနှိပ်ပေးလိုက်ဒီမှာအခုဆိုရင်ရေလေးတွေကျတော့ပါပေါ့နော်ဒီလိုမျိုးပေါ်လာပြီဆိုရင်တော့ဒါလက်ဆောင်ပုံးလေးပေါ့နော်ဒီမှာ open လိတ်ထားပေါ့နော်ဒီကောင်ချက်ချင်းလှုပ်ချင်တယ်ဆိုရင်တော့ဒီ less ပေါ့နော်ကြော်ညာလေးကြည့်ပြီးတော့ကျွန်တော်တို့ဒီcoin လေးတွေရလာပေါ့နော်ကျွန်တော် open လိတ်ထားကိုပဲနှိပ်လိုက်မယ်ပြီးရင်ဒီမှာဒါလေးကိုထောက်ခိုင်းတာပေါ့နော်ဒါဆိုရင်ကျွန်တော်တစ်ချက်ထောက်လိုက်တွေ့လားကျွန်တော်တို့ဒီလိုမျိုးပေါ့နော်အမြန်ဆုံးထောက်မယ်ဆိုလည်းရတော့ဒီမှာဒီအောက်မှာသူကပြထားတာဒီမှာเนาะကျွန်တော်တို့အကြိမ်ကြီးပေါင်း300ကျော်ကျွန်တော်ထောက်ရမှာပါဒီဘုံလေးကိုကျွန်တော်ထောက်လိုက်ဒီလိုမျိုးထောက်တော့လိုက်เนาะဒီမှာရေလေးကျလာမှာဒီမှာလက်ကလေးနဲ့လက်ညှိုးလေးနှစ်ချောင်းနဲ့ထောက်လိုက်မယ်ဆိုလည်းရပါဘောเนาะဒီအောက်ကအကြိမ်ကြီး300ကျော်ပြည့်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ coin လေးတွေရလာပါဘောเนาะအဲ့လိုမျိုးတွေနဲ့ကျွန်တော်တို့လှုပ်သွားလို့ရပါတယ်ကစားသွားလို့ရပါတယ်ဘောเนาะဒီနေရာမှာသူကကျွန်တော်တို့ကိုတရက်ကိုဘယ်နှကြိမ်အထိလှုပ်ခွင့်ပေးထားလဲဆိုရင်ကျွန်တော်တို့ကတရက်ကို25ကြိမ်အထိကိုသူပေးထားတာပေါ့နော်ဒီမှာဒီကြော်ညာရဲ့အောက်မှာဒီမှာ25ကြိမ်အထိပေးထားတာရှိတယ်ပြီးဒီမှာအခုဆိုရင်ဒီကောင်လေးကိုနှိပ်ကြည့်လိုက်မယ်ဆိုရင်ကြော်ညာလေးကြီးကြည့်ပြီးတော့ဆိုရင် coin လေးတွေရတာပေါ့နော်ဒီမှာဒီနားလေးမှာ1ဆိုပြီးရေးထားတာပေါ့နော်ဟုတ်ပြီဒါလေးကိုကျွန်တော်တို့ဒီတိုင်းနဲ့ပဲခဏနော်ကစားတော့လိုက်ပေါ့နော်ဒီမှာဒါလေးကိုကျွန်တော်ပြီးအောင်လုပ်လိုက်ပါမယ်နော်ဒီမှာဒါဆိုလို့ရှိရင်ပြီးတော့မှာပေါ့နော်ဒီမှာ320ပေါ့နောက်ထပ်2ကြိမ်ဆိုရင်ပြည့်သွားပြီပေါ့နော်ဒီမှာအဲ့လိုမျိုးဖြစ်သွားပြီဆိုရင်ကျွန်တော်တို့တခါတည်းကြည့်ချင်တယ်ဆိုရင်ဒီကောင်လေးနှိပ်ပြီးတော့ကျွန်တော်ရရှိမဲ့လက်ဆောင်ကိုတိုင်းပြီးကြည့်လိုက်ရုံပေါ့နော်မကြည့်ချင်သေးဘူးထပ်ပြီးတော့ကစားချင်တယ်ဆိုရင်ဒီ open letter ကိုနှိပ်ထားလိုက်ရုံပဲပေါ့နော် open letter ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာထပ်ပြီးတော့နှိပ်လိုက်ရုံပဲပေါ့နော်အဲ့လိုမျိုးနဲ့တွားလို့ရတယ်ဒီမှာအခုဆိုရင်နှစ်ခုပြည့်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါလေးကိုတစ်ချက်တော့နှိပ်ကြည့်လိုက်မယ်နော်ပြီးရင်ကျွန်တော်တို့ဒီမှာကြော်ညာလေးတစ်ချက်တော့ကျွန်တော်ကြည့်ပေးလိုက်ပါမယ်သူ coin ဘယ်လောက်ရမယ်ဆိုတော့တီးစီသွားအောင်ပေါ့နော်ခဏနေကျွန်တော်ဒီပတ်စံထုတ်တဲ့ဘိုင်းကိုဆက်ပြီးပြပေးပါမယ်เล่นเกมချက်ချီခတ်ကိုနှိပ်ပေးလိုက်ဒီမှာဒါဆိုရင် okay coin ထပ်ပြီးရတော့ပြီပေါ့နော်နောက်တစ်ခုတည်းကြည့်မယ်ဆိုရင်လည်းကြည့်သွားလိုက်ပေါ့နော်ကျွန်တော်ပြီးပါပဲကျွန်တော်ပြန်ဝင်ပြီးတော့ကြည့်လိုက်မယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီစပင်လဲတဲ့ဟာနဲ့ဒီပေါက်လေးကိုတော့မင်းစလို့စမ်းပြီးလှုပ်ကြည့်လိုက်ပေါ့နော်လွယ်လွယ်လေးပါဟုတ်ပြီဒါဆိုရင်ကျွန်တော်ပတ်စံထုတ်တဲ့ဘိုင်းကိုတွားပါမယ်ပြီးရင်တော့ကျွန်တော်တို့ဇောနာကဟာပြောနော်ဒီ invite ခေါ်မယ်ဆိုရင်ဒီကောင်လေးကိုကျွန်တော်စပင်6ခါတော့လှည့်ပြရမှာပေါ့နော်ဒါဆိုရင်ပတ်စံထုတ်တဲ့ဘိုင်းကိုတွားမှဖြစ်တဲ့အတွက်ဒီဘေးနားမှာရှိတဲ့ဒီဘေးပယ်ပုံစံလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ဒီလိုမျိုးနှိပ်ပေးလိုက်မယ်ဆိုရင်တော့ဒီမှာဒီဇာမျက်နှာလေးပေါ်လာပြီပေါ့နော်ဒီမှာဒါကြတော့သူဇောနာကကျွန်တော်ပြောတဲ့စပင်6ခါတော့သူလှည့်ခိုင်းနေတာပေါ့နော်ဟုတ်ပြီကျွန်တော်ဒါလေးကိုတစ်ချက်လောက်ကြည့်လိုက်မယ်နော်ဒီဟောပေါ့နော်ပတ်စံထုတ်တဲ့အပိုင်းပေါ့နော်ပတ်စံထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေးပယ်ရှိမယ်ပြီးရင်ជីကတ်ရှိမယ်ပေးရရှိမယ်data ရှိမယ် TR8 Tron ပေါ့နော်ဒီကောင်ကျတော့ binance နဲ့ထုတ်လို့ရတာပေါ့နော် binance ထဲမှာဒီကောင်ရဲ့ attract လေးတွေရှိတယ်ယူပြီးတော့ထုတ်လို့ရတယ်ပြီးရင် true money နဲ့ထုတ်လို့ရရပါတော့ဒီထဲမှာ PayPal နဲ့ထုတ်မယ်ဆိုရင်အနည်းဆုံး coin 1000ပေါ့နော်ဒီမှာ coin 1000ရှိပြီဆိုရင်စပြီးထုတ်လို့ရနေပြီ coin 1000ကို $0.5 ဒေါ်လာနဲ့ညီမျှတာပေါ့နော်15000ဆို 0.8 3800ဆိုရင် $2.5 5000ဆိုရင် 3.5 ပေါ့နော်
တိန်း9တောင်းဆိုရင်$12ပေါ့အဲ့လောက်ထိရှိပါတယ်ဒါလေးကိုတော့ကျွန်တော်ထဲမှာထုတ်ဖို့လောက်လာတဲ့ခါကျမှကျွန်တော်နောက်ထပ်ထုတ်တဲ့ဗီဒီယိုဖိုင်တီးတန့်ထပ်ပြီးလာပြီးလုပ်ပေးအောင်ပါပေါ့နော်ဒါကတော့ပတ်စံထုတ်တဲ့အပိုင်းမှာဒီလိုမျိုးတွေနဲ့ထုတ်လို့ရတာပေါ့နော်ဟုတ်ပါပြီဒါဆိုရင်လို့ရှိရင်တော့ဒါမိတ်ဆွေတို့လည်းဒီ game နဲ့ဒီ game ကစားပုံကစားနည်းနဲ့ပတ်စံထုတ်တဲ့အပိုင်းကိုမိတ်ဆွေတို့အကုန်လုံးသိရှိသွားပြီဆိုတော့နောက်ဗီဒီယိုဖိုင်တွေမှာကျွန်တော်တို့ပြန်လည်ပြီးတော့စုံတွေ့ကြရအောင်ပေါ့နော်ဒီနေ့ဗီဒီယိုဖိုင်လေးကတော့ဒီလောက်ပါပဲဒီဗီဒီယိုဖိုင်ကိုကြည့်ပြီးတော့ကိုလည်းဒီလိုမျိုး application ကိုကစားချင်တယ်ဒီ game ကိုကစားချင်တယ်ဆိုရင်ဗီဒီယိုဖိုင်ရဲ့ comment မှာကျွန်တော် link လေးချပေးထားမှာပေါ့နော်ဟုတ်ပါပြီဆုံးဖြတ်လိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်